ဟေးဒီနေ့သွားပြန်ခဲ့တော့အမင်းမွေးနေရှိတယ်ကျိုးစားကြည့်တာကိုမင်းကရာချွတ်တင်ရိုက်တယ်ဆိုတာဘယ်အချိန်မှမန္တရာကြီးကဘာတွေလုပ်မယ်ဘာတွေချက်ရဲဆိုတာတိတိကျကျပလန်ချက်ညော်လုံးကျိုးစားကြည့်တာကိုတိတိကျတိုင်မှာငါပြန်နေနိုင်ပဲပြန်လို့ရပါတော့ငါဒီပါတော့တိပါတယ်တိပါတယ်ဒါပေမဲ့စစ်သမီးအကြောင်းလည်းရှင်းသိတယ်နော်အေးပါကွာအေးပါကွာကဲအလုံးလုံးကြာနေမှာတိတိကျတိုင်မှာ ငါပြန်နေနိုင်ပဲပြန်လို့ရချက်ချက်ပလန်ချက်ညော်လုံးမန္တရာကြီးကဘာတွေလုပ်မယ်ဆိုတာဘယ်အချိန်မှမင်းမွေးနေရှိတယ်လုံးလုံးကြာနေမှာပြေးပြေးကြောက်3 2 1 အရှင်မင်းမွေးနေရှိတယ်3 ကျန်တော့ ကဲရပါတယ်ပြည့်ရေတင်းဆောင်ပါတယ်ခမောင်းပါအဲ့ဒါမျိုးကျေးဇူးတင်ပါတယ်ပြည့်ရေတော်ရှင်ချာပြည့်ဆောင်ပြည့်မင်းတို့ပါဘုရားတို့ကြိုက်ရရခင်ဗျားတရုတ်ဆောင်လားအရန်ကိုပြည့်ပြင်းတယ်ဒီလိုဘီလိန်ဆက်ရုံမျိုးဆိုတာဘယ်သူမှတရုတ်မဆောင်ခြင်းကြဘူးဗျခင်ဗျားတရုတ်ဆောင်လားအရန်သဘောကျတယ်ဗျာအားရတယ်ကျေးဇူးတင်ပါတယ်ဗျာခုလခေါ်ဆုံးတာကိုကျွန်တော်ကျေးဇူးတင်ပါတယ်ဆေ
反正那标准价不要了，给标发的。老乡们看不了，今麦就看你小朋友面。哎，老们真难呀，今朝十步目的标，俺的发的，五连连不上标。没有，没有，哎呀，怎么样？没接到呀？五连怎么样呀？努比鸟，努比鸟都没录吧？好比别人喊出来，今朝脑瓜里都流血嘞。你还得讲，这边有条鱼，好比的。接受吧，接受。路边上没路吧？好比别。给，那是你的路，前面。你还得讲，这边有条鱼，好比的。接受吧，接受。好比的。给，那是你的路，前面。这边有条鱼。都靠我们多，比如的，去的呀，别的比如，怎么把那瓜撒掉了耶？那在他就行了。都靠我们多，比如的，去的呀，别的比如，撒掉了耶。那那这个不中，怎么把那瓜撒掉了？那那这个不中，撒掉了耶。那那这个不中，知道吧？不忘记了。哎，撒掉了嘛？但是你看，咱们呗，那有病啊，他妈的！这卡里边没有病的话，那是你啥问题呀？有几个？先别都请有病啊，他妈的要呗！先搞上呗，先搞嘛，先别嘛，没有病的。咱们呗，先请嘛，有几个？先别都。有病啊，他妈的！关键是啥问题呀？这卡里边没有病的。咱们呗，那。是来呗，先搞上呗。这卡里边没有病的。是嘞，这卡里边你弄的吧？我没得，还多少米了？那现在有零没了？不得，怎么有？这卡里边弄的。你去背着菜园，背着背。啊，那谁用的谁用？不听我，你要干么事的嘛？现在有零没了？不得，这卡里边你弄的吧？那谁用的谁用？不听我，你要干么事的嘛？多多。不得，不听我，你要干么事的嘛？多多多多。啊，我嘞，这是阿拉这边。那谁用？那谁用？多多多。现在刚来到的，他来到东南来这边。这边呢 ？OK。来到东南来这边。这边呢 ？OK。
ပြေနော်โอเคကိုလေးရလေဟိုရုပ်ရှင်နေရဗျာမရိကောင်နေတော်တော်တူလာဗျာကိုလေးရလေတော်တော်တူလာဗျာနောက်ဦးလေးရောက်ပြီရောက်ပြီဦးလေးရေဦးလေးကဲဒါစီဘုကိုလေးရလေရောက်ပြီဦးလေးရေဦးလေးရလေကိုရုပ်ရှင်နေရလေလူရုံမှာဗရိတ်ကောင်းနေတပုံစံနဲ့ဗျာအရန်တူတာပဲကျော်ကြည့်နေကြပြီဒါမဲ့လေဦးလေးရလေရုပ်ရှင်နေရလူကြီးကမတ်ရိုက်မဲ့ပုံတော့မပေါ်ပါဘူးဗျာဦးလေးတော်မနော်ဦးလေးကျေးဇူးတင်ပါဦးလေးဒါမဲ့လေလူကြီးကမတ်ရိုက်မဲ့ပုံတော့မပေါ်ပါဘူးဗျာဦးလေးကဲဒါမဲ့လေကျေးဇူးတင်ပါဦးလေးအိုးကားလမ်းနေချင်ကဲဒါမဲ့လေဦးလေးကရုပ်ရှင်တွေကဦးလေးမလားဟုတ်ကားလားမသိဘူးချင်းဦးလေးကဲဦးလေးကကားလားမသိဘူးချင်းမသိဘူးမသိဘူးဘယ်ငေါ့ကမသိတယ်မတော်တော်ကဲဦးလေးကလေကိုရုပ်ရှင်တွေကလေကားလားမသိဘူးချင်းပုံစံနဲ့ပဲအရန်တူတာတော့ကြည့်နေကြပြီဒါမဲ့လေဦးလေးရုပ်ရှင်ကလူကြီးကဘီယုံမှာဗရိတ်ကောင်းတိုင်းရဲ့ပုံပေါ်ပါဘူးကြည့်နေကြပြီဦးလေးတော်မနော်ဦးလေးဒါမဲ့လေဦးဝင်ဟန်သမီးရဗျာနုမီညာနုမီညာမြင်လို့ပါဟုတ်ပြီဗျာအဲဒါဆိုလည်းကျွန်တော်နောက်ကားရည်ဆိုလို့ရှိရင်လည်းနေရာလေးကောင်းကိုကြည့်ပြီးရွေးထည့်ပြီးဟုတ်ပြီလားဦးရဗျာနုမီညာနုမီညာမြင်လို့ပါစောင်းဝင်လေးရရွေးကြည့်ရခဲ့ရှင်ပြည်သူချင်းနုမီညာကဘာတရားပြရဲ့ရှင်ကောင်းပါမယ်ဆိုရင်ရှင်ကောင်းစင်ပါတော့စင်ပြပါပါကျေးဇူးပညာတော်ဗားတရားပြရဲ့။ဦးလေးဟုတ်လားလို့မစင်းဦးလေးဟုတ်လားလို့မစင်းဟုတ်လားလို့